လိုင်းဆွဲရဖေးရပိုကောင်းလေတဲ့ဒီမောင်လေးပေးထားတာပေါ့နော်အမဟိုတနေ့ကတော့ဒီ Huawei X Wi-Fi ဆက်လေးနှစ်ခုကိုတင်ထားတဲ့ဗီဒီယိုလေးအောက်မှာမေးထားတာပေါ့နော်အဲ့ဒါလေးကိုဖြည့်ပေးပါမယ်ဒီဆက်နှစ်ခုမှာလိုင်းဆွဲရဖေးရပိုကောင်းလဲဆိုရင်ဒီဆက်လေးကလိုင်းဆွဲရပိုကောင်းပါတယ်ဘာဖြစ်လို့လိုင်းဆွဲရပိုကောင်းတာလဲဆိုရင်သူ့ကိုကြတော့အမတို့က Wi-Fi 5ပေါ့နော်ညီပညာနဲ့ထုတ်လုပ်ထားတာဖြစ်တဲ့အတွက်ဒီဆက်လေးကလိုင်းဆွဲရပိုကောင်းတယ်ပြီးတော့သူ့မှာဘာအားသာချက်ရှိလဲဆိုရင်သူ့ကို Huawei application ကနေပြီးတော့ကြည့်လို့ရတယ်ဘယ်လိုကြည့်လို့ရလဲဆိုရင်မပြပြပေးမယ်နော်သူကဒီလိုပေါ့နော်သူ့ရင်မှာဆိုရင် Huawei application လေးပါတယ်အဲ့ထဲမှာဆိုရင်ဟိုမှာကိုဘယ်နှစ်ယောက်သုံးနေလဲပေါ့နော်သူ Wi-Fi ဘက်ထရီအားကုန်တော့မှလားအစအဆုံးအကုန်လုံးကဒီကနေကြည့်လို့ရတယ်ကိုဒီမှာဆိုရင်ဟိုမှာကိုရဲ့ဒီ Wi-Fi ကိုလာရှိတ်ထားတာကိုတယောက်တည်းသုံးလိုင်းကြတဲ့အချိန်ပဲဖြစ်ဖြစ်ပေါ့နော်ကိုတယောက်တည်းသုံးကျင်နေဆိုရင်တော့မှကိုမသုံးစေချင်တဲ့လူတို့တစ်ခါပိတ်လို့ရတယ်ပေါ့နော်သူကကြတော့ဒီ Huawei ဒီ application တွေကနေပြီးအကုန်လုံးအစအဆုံးအကုန်ကြည့်လို့ရတာပေါ့နော်ပြီးတော့ဒီဆက်ကလေးကကြတော့သူကWi-Fi 4ပေါ့နော်အဲ့အတွက်ဒီဆက်နဲ့ရှင်းမယ်ဆိုရင်တော့သူကလိုင်းဆွဲအားလေးနည်းနည်းလေးတော့နဲတာပေါ့နော်တော့ဒီဆက်ကလေးကကြတော့အမားတို့စနာ Huawei application နဲ့တော့အသုံးပြုလို့မရဘူးဒီဆက်ကလေးရဲ့ဈေးနှုန်းလေးကဘယ်လောက်လဲဆိုရင်ဒီဆက်ကလေးရဲ့ဈေးနှုန်းလေးကကြတော့9000နဲ့8000ပါဒီဆက်အကြီးလေးရဲ့ဈေးနှုန်းလေးကဘယ်လောက်လဲဆိုရင်တော့3,400နဲ့5000ပေါ့နော်ဒီဆက်နှစ်ခုလုံးနဲ့ပတ်သက်ပြီးတော့အမားတို့ရှိမှာဘက်ထရီအပိုလဲဝယ်လို့ရတယ်နော်ဒီမှာဆိုဒါသူ့ရဲ့ original ဘက်ထရီအပိုပေါ့နော်ဒီ Huawei ဘက်ထရီအပိုလေးလည်းအမားတို့ရှိမှာဝယ်လို့ရပါတယ်